အလုံးပဲမိကလာပါကျမကတော့ Alice ပါအလုံးနဲ့ထက်တွေ့ရတော့ဝမ်းသာပါတယ်ဒီနေ့မှာကျမဖတ်ပြပြီးမယ်စောင်းပါကတော့အေဝင်ဂေလီဖြောင့်ဝေခြင်းကကျမရဲ့ရင်းရံ့ခြင်းရှိလို့မရတဲ့တာဝန်ပါဆိုတာပဲဖြစ်ပါတယ်စောင်းပါပိုင်ရှင်ကညီစင်ကလေးကမိသားစုဆင်းရဲလို့ကိုကိုကိုအရင်နှိမ့်ကြတယ်လို့ခံစားရတယ်နာမည်ကုန်နဲ့အဆင့်အတန်းရှိတဲ့တူတွေနဲ့တွေ့ရင်စကားတောင်မပြောရဲတော့ဘူးဖယားတခင်ကိုယုံကြည်ပြီးတဲ့နောက်မှာနာမည်ဂုံအဆင့်အတန်းရှိတဲ့တူတွေကိုအေဝင်ဂေလီဝင်ငှပေးတဲ့အခါသူကစိတ်ကျဉ်ကျဲရပြီးသူဟာဗဟုတုတမရှိတယ်လို့အဆင့်အတန်းလည်းမရှိဘူးလို့ခံစားရတယ်။ဒါနဲ့ပဲသူဟာရှောင်ဖယ်ပြီးနောက်ဆုတ်ချင်ခဲ့တယ်။သူကအဆင့်အတန်းနဲ့အာနာတွေကြောင်းချုပ်ချယ်မခံရတော့ပဲအေဝင်ဂေလီဆက်ဝင်ငှနိုင်အောင်သူ့ရဲ့အခြေအနေကိုဘယ်လိုပြောင်းလဲခဲ့လဲ။သူရဲ့အတွေ့အကြုံကိုအတူတူနားထောင်ကြည့်ကြရအောင်ကျမကကြေးလက်သေးတာမှာညအကူမောင်မရှိရောက်တဲ့အတူကြီးပြင်းခဲ့တာပါကျမအမေရဲ့ကျမကြီးကမကောင်းဘူးသူလည်းမရှောက်နိုင်ဘူးကျမအဖေကကြတော့အင်ကိုမဆောက်ရှောက်ဘူးပတ်စံလည်းလုံးဝမရှာဘူးလည်းအလုပ်လုပ်ပြီးတော့ပဲကျမတို့ကဝမ်းစာရှာလို့ရတယ်ကျမတို့အနည်းအနာကလူတိုင်းကကျမအမေနဲ့အဖေကိုအရေးအချင်းမရှိဘူးလို့လောင်ရည်ကြတယ်။ကျမတို့ဆွေမျိုးတွေကတောင်မှကျမတို့ကိုအထင်တီးပြီးကျမတို့နဲ့တခုခုပတ်သက်ဖို့လုံးဝငင်းဆန်ကြတယ်။အချင်းကြလာတော့ကျမကဒီမိသားစုမှာနေနေရတဲ့အတွက်လူမှုအဆင့်အတန်းကနှိမ့်ပြီးအောက်ခြေလူတန်းစားတယောက်ပဲလို့ကျမခံစားရတယ်။အပြင်ထွက်ရင်တောင်ကျမကတခြားလူတွေနဲ့အပြင်အလန်စကားမပြောရဲဘူး။ကျမအိမ်ထောင်ကြပြီးတော့ကျမအမျိုးသားကတာမန်အလုတ်ကျန်းတမာတယောက်ပဲသူနဲ့တက်တူရဲတူတွေအားလုံးကသူ့ထက်ပိုပြီးအလားအလာကောင်းတယ်သူတို့ကကျမတို့ကိုမြင်တိုင်းဟိတ်ကြီးဟန်ကြီးနဲ့နေတယ်တခါတလေမှာသူတို့ကကျမတို့ကိုထိငော့ပြီးစကားပြောတယ်ဒါမှမဟုတ်စူတောင်းစူတယ်ကျမအတွက်ကတော်တော်ခက်ခဲပြီးကိုကိုကိုလည်းအထင်သေးမိတယ်ပြောချင်တာကဖယားကိုကျမယုံကြည်ပြီးဖယားနှုတ်ကပတ်တော်တွေကိုဖတ်တဲ့အချိန်ကျမှကျမရဲ့မားနေတဲ့အမြင်တွေကိုတိမြင်လာပြီးကျမစိတ်နှလုံးကလွတ်မြောက်သွားတယ်2021ခုနှစ်မှာကျမစပြီးတော့အေဝင်ဂေလီဖြောင့်ဝေတယ်နောက်ပိုင်းမှာအထက်လူကြီးတွေဒါမှမဟုတ်မန်နေဂျာတွေဖြစ်တဲ့အေဝင်ဂေလီလက်ခံဖို့အလားအလာရှိတဲ့တူတချို့ကိုကျမတွေ့တယ်သူတို့တွေအားလုံးကဂုံအဆင့်အတန်းနည်းနည်းရှိကြတယ်။ကျမစိတ်ကျဉ်ကျက်သွားတာပေါ့။ကျမစဉ်းစားမိတယ်။ငါမိသားစုအခြေအနေကဆင်းရဲတယ်။ငါမှာအသိပညာတမမဟုတ်ဂုံမရှိဘူး။ဂုံနဲ့အဆင့်အတန်းမြင့်တဲ့ဒီလူတွေကိုကင်တွေဖြည့်ရှင်ဖို့ငါအဆင့်မမီဘူးလို့ပေါ့။ဒါပေမဲ့ဒါကကျမတာဝန်ဖြစ်တယ်။ရွှေဆိုင်လိုက်လို့မရဘူးဆိုတာကျွန်မတဘောပေါက်ခဲ့တယ်။အဲ့ဒါနဲ့ဖယားကိုဆွတ်တောင်းပြီးကျွန်မလှုပ်ချင်စိတ်ရှိပါတယ်လို့ပြောခဲ့တယ်။တခါတော့ကျွန်မကအမျိုးသမီးအထက်လူကြီးတယောက်ကိုအေဝင်ဂေလီဖြန့်ဖို့ပြင်ဆင်နေတာ။ကျွန်မကအလုတ်ကျန်းတမတယောက်ဖြစ်တာကိုတူတိတွားတော့သူကခက်ပြစ်ပြစ်ညင်းပြီးသူ့ကိုဒီနေရာမလာစေနဲ့။ငါကအဆင့်အတန်းဂုံတိတ်ခါရှိတဲ့လူတွေနဲ့ပဲတွေ့တယ်ဆိုပြီးပြောတယ်ဒီစကားတွေကိုကျမကြားတော့ကျမတော်တော်အခံရခဲ့ပြီငါကုံနဲ့အဆင့်အတန်းကနှိမ့်ကြတယ်ငါကအေဝင်ဂေလီလက်ခံဖို့အလားအလာရှိတဲ့တူတယောက်ကိုတော့တွေ့ဖို့မထိုက်တန်ပါဘူးအေဝင်ဂေလီကိုဘယ်လိုဖြတ်လို့ရမှာလဲငါသာကုံနဲ့အဆင့်အတန်းနည်းနည်းရှိရင်ငါမိသားစုနောက်ခံကားသာနည်းနည်းပူကောင်းရင်တခြားလူတွေကငါ့ကိုဒီလိုအထင်သေးချင်မှတိတ်မှာပေါ့ဆိုပြီးတွေးမိတယ်ဒီလိုတွေးမိတော့သူ့ကိုကျမအေးဝင့်ကလေးဖြန့်ဝေခြင်းစိတ်အယဉ်ရှိမနေခဲ့ဘူးကျမနေခဲ့ဖူးတဲ့နေရာကိုပြန်သွားခြင်းတယ်အဲ့ဒီမှာရှိတဲ့လူတော်တော်များများကအပြစ်မှအလုတ်လုတ်တဲ့အလုတ်ကျန်တမားတွေပဲသူတို့ကုံတဲ့အဆင့်အတန်းကကျမနဲ့အတူတူလောက်ပဲသူတို့ကကျမကိုအထင်မတေးကြဘူး။ကျမခေါင်းဆောင်ကိုပြောလိုက်တယ်။ဒီမှာအေးဝင့်ကလေးဖြန့်ရတာခက်တယ်။ဒီကလူတွေကငွေနဲ့ဩဇာအရှိန်အဝါရှိတယ်။
ကျမကကြတော့အပြစ်မှလုပ်တဲ့အလုတ်ကျန်တမတယောက်ပဲဆိုတော့သူတို့နဲ့ချိတ်ဆက်ဖို့ကကျမအတွက်ခက်တယ်ပြီးတော့ကက်ယောဂါကလည်းဆိုပြီးကျမပူပေါင်းလုပ်ဖို့ကမဖြစ်နိုင်ဘူးပေါ့ခေါင်းဆောင်ကသဘောတူတယ်ကျမပြန်လာပြီးတော့ကိုကိုကိုဘာမှစင်ချင်တုံ့တက်မကြည့်ခဲ့ဘူးဒီတော့ဒီကိစ္စကပြီးမသွားပဲရှိနေတာပေါ့2022ခုနှစ်ຫນွေຢາດີມາຊິນນິດປິຂັນແຄ່ຢາໄດ້ຕູດຽວກະຈົ່ມກູບາດາຍີກາຍຕະຄຸສີກະເອວິນກີນີ້ລັກຂັນພໍອະລາອະລາຊິໄດ້ຕູດຽວໄປແດ່ຊິນນິດປິຂັນແຄ່ຢາໄດ້ຕູກໍຈົ່ມຕື່ດໍຈົ່ມກະອະສິດຊິໄດ້ປົ່ງບໍ່ບໍ່ຈົ່ມອະວົດອະສາກະແລະຢູ່ຊິນແດ່ລູຕູກະຖິນແດ່ເອີ້ດານະຕູກະຈົ່ມກູເມີແດ່ນິເອວິນກີລີພັດໄນລາကျန်းစာကိုနားလည်လာတဲ့အဲ့ဒီတုန်းကကျမကသူပြောတာရဲ့အတိတ်ပဲကိုသဘောမပေါက်ဘူးအဲ့ဒါနဲ့ကျမသူ့ကိုအမှန်အတိုင်းပြောလိုက်တယ်ကျမကဘာသာရေးတမားတွေကိုအေးဝင့်ကြီးလေးဖြန့်ခဲ့ပါတယ်ကျန်းစာကိုလည်းနည်းနည်းနားလည်ပါတယ်ပေါ့သူကဆက်ပြောတယ်ငါကနင့်ကိုအထင်သေးတာမဟုတ်ပါဘူးအေးဝင့်ကြီးလေးလက်ခံဖို့အလားအလားရှိတဲ့သူကအထင်သေးတာပါသူ့မိသားစုအခြေအနေကကောင်းပြီးတော့သူ့ကုံနဲ့အဆင့်အတန်းကမြင့်တယ်တဲ့အဲ့ဒီတုန်းကဒါကကျမတတော်အခံရခက်တယ်ငါကတင့်တော်အောင်ချောင်ချောင်ချီချီဝတ်ဆင်ထားတာပါအဝတ်အစားကောင်းကိုပဲမဝတ်ထားတာပါဒါကြောင့်မို့သူကငါကိုအထင်သေးတာသူကတာအေးဝင်းဂီရီလက်ခံဖို့အလားအလားရှိသူဆိုရင်သူကငါ့ကိုတရားပေါင်းအချင်းသေးမှာပဲငါကုံနဲ့အဆင့်အတန်းကအဆင့်မမီပါဘူးအေးဝင်းဂီရီဖြန့်ဖို့ခက်ခဲမှာပဲဆိုပြီးတွေးမိတယ်ကျမမှာကောင်းတဲ့နောက်ခံရှိရင်ကျမရဲ့ဂုံနဲ့အဆင့်အတန်းကနည်းနည်းပုံမြင့်ရင်ငွေနဲ့ဩဇာရှိရင်အေးဝင်းဂီရီဖြန့်ဝေတာကတရားပေါင်းဒီလောက်ခက်ခဲမှာမဟုတ်ဘူးပေါ့ကျမကတော်တော်လေးစိတ်သက်ကြနေတယ်အဲ့ဒါနဲ့ဖခင်ကိုဆုတောင်းရှာဖေးပြီးကျမတင်ခန်းစာတင်ယူနိုင်အောင်ကျမကိုလမ်းပြဖို့ဖခင်ကိုတောင်းလျှောက်တယ်ရှာဖေးရင်းနဲ့ဖခင်နှုတ်ကပတ်တော်တစ်ပိုက်ကိုကျမဖတ်တယ်လူတဦးဒီအေးဝင့်ကလေးဖြန့်ဝင်နေစဉ်ထိုတို့တော်လောင်ပြောင်တယောမှုပြည့်ရဲ့ပြုခြင်းအထင်တေးသည့်အကြည့်များနဲ့အတရေဖြတ်ခြင်းတို့ကိုမကြာခဏကြုံတွေ့ရမည်သောမဟောသူကိုယ်သူအန္တရာယ်ရှိသောအခြေအနေများထဲ၌ပင်မိမိကိုယ်ကိုတွေ့ရလိမ့်မည်တာတကအားဖြင့်ညီအကိုမောင်နှမအချို့သည်ဆိုးရုပ်တော်လူတို့၏လူသိရှင်ကြားဆွဆွဲရှုံချခြင်းသောမဟောအတ္တမခေါ်ဆောင်သွားခြင်းခံရပြီးအခြားသူများမှမူရဲများထံအတိုင်ခံရကထိုသူတို့မှအစိုးရထံလွယ်ပြောင်းအနှံ့ချင်းခံရလေသည်အချို့မှာအဖမ်းခံရပြီးအကျဉ်းချခံရစဉ်အခြားသူများမှာတည်တည်အထိပင်အယိုက်ခံရကောင်းခံရမည်ဖြစ်သည်ဤအရာအလုံးမှာဖြစ်ပျက်နေသောအရာများပင်ဖြစ်၏သို့တော်ယခုအခါတွင်ဤအရာများအကြောင်းကိုငါတို့သိလာသဖြင့်အေးဝင်ကေလိဖြန့်ဝေခြင်းအလုံးအပေါ်ငါတို့ဤတဘောထားကိုပြောင်းတင့်တလောအေဝင်ကေလိဖြန့်ဝေခြင်းသည်လူတိုင်းဤတာဝန်နှင့်ဝတ္တရားဖြစ်သည်ညီသည့်အချိန်၌မဆိုငါတို့ကြားသည့်အရာသို့မဟုတ်မြင်သည့်အရာကညီသည့်အရာဖြစ်စေသို့မဟုတ်ညီသည့်ဆက်ဆံမှုမျိုးကိုငါတို့ကြုံတွေ့သည့်ဖြစ်စေအေဝင်ကေလိဖြန့်ဝေခြင်းဟူသည့်ဤတာဝန်ကိုငါတို့အမြဲတမ်းထိန်းသိမ်းရမည်ညီသည့်အခြေအနေ၌ဖြစ်စေငါတို့သည်အပြတ်တဘောဆောင်ခြင်းသို့မဟုတ်အာနေချက်ကြောင့်ဤတာဝန်ကိုစွန့်လွတ်၍မရပေ။ဧဝံဂေလိဖြန့်ဝေရမည့်တာဝန်သည်ချောမွေ့သောခရီးမဟုတ်ပဲအန္တရာယ်နှင့်အတိပြီး၏။တင်တို့သည်ဧဝံဂေလိဖြန့်ဝေသောအခါကောင်းကင်တမန်များသို့မဟုတ်ဂျိုးသားများသို့မဟုတ်ဆက်ယုတ်များကိုရင်ဆိုင်ရမည်မဟုတ်ပေ။တင်တို့ဒီဆိုးရုပ်ပြီးဖောက်ပြန်ပျက်စီးသောလူသားများ
อัตชีโตนัสโอมยาลูเตอร์เรซเซมยาโกตายินสายามีพิบีและกางโตอาลงดีโซโยโตอินเนียโซโยโตอิกาบานายเซนเตนีดีซาเตอิเนชัยสวาพาวเปียนเปียสีเชงโกคันทายาโตลูดามยาพิจาบีพยาติเคงโกคู่คันจาดีโตจาวเอวินเกลีพยังเวเชนลงงานเซนายด้วยเนจาพิเซมยาพิตี อัตย์อพยมยาโตอัตย์ยิพยมูอัตย์เทนเตติอจิมยาเนนาเลมูเลมาเชมยาโกมโซเนอันเดียมิวปองสงชินีติมาอัตย์อชาเป็นพิธีอเกยเวเทนดีเอวินเกลีพยาวิเชงโกดาวินตะคุอพยวัตยาตะคุอพยตามกาเตนอีดาวินอพยอเมจเกตโบทาบากา เต็นดีอีอายามยาโกแมงกันสวาจะโบทานายบีเช่นดูโกแมงกันสวาเป็นไก่จวนนายมีพิธีเต็นดีจาวินเนวิตยาโกสุนลมีมหาตะเกตุเต็นดีอีอายามยาจาวเอวินเกลีพยังเวบีพยาตะเคนอาตะเดคัมนีเต็นอีนโกมูลายีเวชะมาแลนล้วยตวามีมหาติอเปียนอีดีมาเต็นจาวินพิธีอัตร อีดาวินโกมีที่อคามยาเปเปทามีมหาเปอีดาวินโกมีเกตุนาเลตินตานีเช่นดีลูกบัวอีจัมโบเนอเชคันวิทยาพิอีนาวสงโตกาลาพยาตะเคนอีอมุโดเนสัยดีจะเดินเกาเนพยาตะเคนอีอมุโดเนสัยดีเอวินเกลีเตยาอาพยาเวเช่นดีลูกบัวอีจัมโบเป็นพิดี พยานุกบดอกาจะมารู้กุบโยรากาเอวินเกลีพยาวีเดลันจาวมาแต่โยราลาวดาปียาวดาอาเชคเวดารีแค่ยารากาตามันไปบาลูเลสุยเอวินเกลีพยาวีเย็นเนจะมารู้ยินสัญญาเดตูดีอาลงกาซาดันเยพอบเปลี่ยนเจสิเซชินคันทายาเดลูดารีพิลูเบตาเบเมบาลูอาเชอเนอาเคอาเคดีกุจงยาบาซิ จะมาดูกาเอวินเกลีพยังเวพอด้วยดีดาวงก็ทิ้งทิ้งทายาเมย์อายุน้องกาจะมากาเอวินเกลีเล็กขันพออลาอลาชีเดตุกาจะมากูมาด้วยเชิงบุษราบุตีตัวรอจะมาเอกคนเนี่ยเส้นดังกาตุกูไล่มันมีเดอด้วยปีรอตุกาจะมากูอัดเทนเดบีอาเชียอ่างเล่ามาพิเดอด้วยจะมาดูกูเอวินเกลีมาพยานากาเมย์ ตาสุยอาเชมยาดอบุสุบิคันซามีเลยทีนี้เนี่ยดูดูไปจะมาอวบอาซาริกาตามันไปจะมามาปากงปาอาเซนเอตามามาชิบุแต่ชาลุริกาจะมากูอัตินตีจ่ายไปรอจะมากาเอวินเกดีเล็กขันโพอลาลาชีเดตุโกเอวินเกดีเพียงยตุกาจะมากูอัตินตีบีอาเชียอ่างเล่ามาเปรุคันซามีเลยเอรันเน จะมาติดขานในมานากะมาเก้าในพักการนี้ที่ใครนายดากูเจ้าบีซาบีนอกโซไลเดจะมาเอเซียเดนอกขังกูอภิพูไลเดตากะอชินีพิเดสุราพิจารณาพิเอาเลนีดากะกงตัดเดนเอเซียเดนลูชินเดจะมาเอซันดาเบสุราจะมาดบอมาปอกเขบุเอวินเกลีพิเอาเวลาจาวซาดันซันเดอสุยากะ พันซีดาในเสดาแข่งยาเร่อรินยิ่งกุมมอนว่าเรื่องจางโก้จะมาดุยมีเร่ตุลุรีกาเสียดูข้าอเมียจีโก้ต้องแข่งยาเร่ตุชุสุยอัตตาต้องส่งชงลุนีบาเบตาเบเมตุลุกาพยากรอเมียพิวนายบีตุลุยเอตติดแข่งชะมาแข่งแข่งมามาเยตินายเร่ตุลุรีทางกาทัวร์ลาโรเอวินเกลีเทียนบี พยายามตัดที่ขันลงไปตัวเนี่ยเสียงจีจะมาเสียดูข่าวริกาพามาไม่好不จะมากะเนเน่เราติดขาจ้าตัวร้านเนี่ยเอวินเกลีเพียงเช่นเสียงไม่ชีดอบุจะมากะกูดามันก็ยูยูตาตาลงนี่เราไม่好不จะมามาตัดที่ขันเช่ลงว่าไม่ชีบุสุราตีลายยาเลยพยายามตะขิงกะตัวก็ยูตาเสียมันสวายยงจีบี
ူရဲ့ပေါ်ထွန်းမှုကိုရှာဖွေတဲ့လူတွေကိုကဲတင်ဖို့နောက်ဆုံးတော့ကာလမှာသူ့အမှုတော်ကာလအတွင်မှာနှုတ်ကပတ်တော်တွေကိုတန်းနှိတ်ချီပြီးဖော်ပြပြီးပြီဖန်ဆင်းခန့်တယောက်အနေနဲ့ကျမကဖခင်အလှူတော်ကိုထောက်ထားတင်ပြီးအီဝင့်ဂေလီဖြန့်ဝေတင်တယ်ဖခင်အသက်တက်တည်ခံတင်တယ်လူတွေကိုဖခင်အတန်တော်ကြာခွင့်ပေးပြီးဖခင်ရဲ့ပေါ်ထွန်းမှုကိုမြင်ခွင့်ပေးတင်တယ်ဒါကတရားအမြတ်ဆုံးအရာဖြစ်ပြီးကျမရဲ့တာဝန်နဲ့ဝတ်တရားပဲကျမတို့ကဒီအချိန်ကာလအတွင်းမှာဆင်းရဲဒုက္ခတချို့ကိုခံရပြီးအရှက်ရနိုင်ပြီမဲ့ဒါတွေအလုံးကတန်ဖိုးရှိပြီးအသိပဲရှိရဲ့အခုဖခင်အလိုတော်ကိုကျွန်မနားလည်သွားပြီဆိုတော့ရှောင်ဖက်ချင်းစိတ်နောက်ဆုတ်ချင်းစိတ်မရှိတော့ဘူးအေဝင့်ဂေရီလက်ခံဖို့အလားအလာရှိတဲ့သူကကျွန်မကိုဘယ်လိုပဲအထင်သေးပါစေအရှက်ရအောင်လုပ်ပါစေကျွန်မရဲ့ကိုယ်ပိုင်ဂုဏ်တိတ်ခါကိုလက်လွတ်ပြီးတာဝန်ကိုဖြည့်ဆည်တင်တယ်တချိန်တီးမှပဲလူသားမျိုးနွယ်ကစာတန်ရဲ့ဖောက်ပြန်ပျက်စီးစီခြင်းခံရပြီးတဲ့နောက်မှာသူတို့ကလူတယောက်ရဲ့အပြင်ပန်းကိုပဲဂုံနဲ့အဆင့်အတန်းရှိမရှိကိုပဲကြည့်ရယ်ရှိတယ်ဆိုရင်လူတွေကသူ့ကိုအထင်ကြီးလေးစားကြတယ်ဒါပေမဲ့ဂုံနဲ့အဆင့်အတန်းငွေနဲ့ဩဇာမရှိရင်သူတို့ကအထင်သေးခံရတယ်ဆိုတာကိုလည်းကျွန်မသဘောပေါက်သွားတယ်ဒါတွေအလုံးကစာတန်ကလူသားမျိုးနွယ်ကိုဖျက်ဆီးခြင်းကြောင့်ဖြစ်တာပါရှင်လင်းပြစ်ခိုက်ခဲ့ရတဲ့သူနဲ့အေဝင့်ဂေဒီလက်ခံဖို့အလားအလာရှိတဲ့သူကကျမရဲ့ဂုံနဲ့အဆင့်အတန်းကြောင့်ကျမကိုအထင်တေးကြတာပဲဒါကတာမန်ပဲဒါကိုကျမသဘောပေါက်တော့ကျမရဲ့အခြေအနေကတမျိုးပြောင်းသွားတယ်နောက်ပိုင်းမှာရှင်လင်းပြစ်ခံရတဲ့သူနဲ့ကျမထက်ဆက်တွေ့ပြီးတော့သူကပူပေါင်းချင်စိတ်ရှိရဲ့အေဝင်ဂေဒီလက်ခံဖို့အလားအလာရှိတဲ့သူနဲ့ကျမဆက်တွေ့ခဲ့ပြီးသူမှာတတော်အတိတ်ပဲမရှိတဲ့နားလည်မှုရှိတယ်အထူးသဖြင့်သူ့ကိုယ်ပိုင်အယူအဆတွေစိတ်ကူးတွေကိုဖတ်သွင်းထားတယ်ဆိုတာကျမတွေ့လိုက်ရတယ်ကျမတို့လက်လျှော့လိုက်ရတယ်ဒါပေမဲ့ဒီအခြေအနေတွေကနေတဆင်ကျမအတ္တိပညာနည်းနည်းရသွားတယ်ဒါကဖခင်ရဲ့ချစ်ခြင်းပဲတော်တော့ဖယားနှုတ်ကပတ်တော်တစ်ပိုက်ကိုကျမဖတ်ပြီးကျမကိုယ်ပိုင်အခြေအနေနဲ့ပတ်သက်တဲ့အတ္တိပညာနည်းနည်းရသွားတယ်အနန္တတကုရှင်ဖယားတခင်ပြောသည်မှာတင်ဤပင်ကိုလက္ခဏာသို့မဟုတ်အစစ်အတန်းဒီမြည်တို့ပင်ဖြစ်စီဖယားတခင်ကကြိုတင်စီမံထားခြင်းဖြစ်သည်ဖယားတခင်ကတင့်အတွက်မြည်တို့သောမိသားစုသို့မဟုတ်မိသားစုနောက်ခံမျိုးကိုကြိုတင်စီမံထားပါစေ။ယင်းထံမှသင်အမွေဆက်ခံသည့်ပင်ကိုလက္ခဏာသည်ရှက်ဖွဲကောင်းခြင်းမဟုတ်တကယ်သို့ဂုံယူဖွဲရှိခြင်းလည်းမဟုတ်ပေ။သင်ဤပင်ကိုလက္ခဏာအားသင်တဘောထားသည့်ပုံစံအတွက်စီမင်းကိုဂုံနှင့်အဆက်ဤစီမင်းအပေါ်အခြေမခံသင့်ပေ။ဖယားတခင်ကသင်အားမြည်တို့သောမိသားစုမျိုးထဲထဲ့ပေးသည်ဖြစ်စေတင့်အာမြည်တို့သောမိသားစုမျိုးမှလာစေသည်ဖြစ်စေတင့်ဒီဖယားရှိတွင်ပင်ကိုလက္ခဏာတစ်ခုသာရှိသည်ရင်းမှဖန်ဆင်းခန့်တယောက်ဤပင်ကိုလက္ခဏာဖြစ်သည်ဖယားရှိတွင်တင့်ဒီဖန်ဆင်းခန့်တယောက်ဖြစ်သည်ထို့ကြောင့်ဖယားတခင်ဤအမြင်တွင်တင့်ဒီလူအဖွဲ့အစီ၌မတူညီသောပင်ကိုလက္ခဏာနှင့်လူမှုအစ်စ်အတန်းရှိတော်မြည်သူမဆုနှင့်ညီမြသည်တင်တို့အလုံးတီဖောက်ပြန်ပျက်စီးသောလူသားမျိုးနွယ်ဝင်များဖြစ်ပြီးတင်တို့အလုံးတီဖယားတခင်ကဲ့တင်လူတော်သူများဖြစ်သည်ပြီးလင်ဖယားရှိတွင်တင်တို့အလုံးတီဖန်ဆင်းခတ်များအနေဖြင့်တင်တို့ဤတာဝန်များကိုထမ်းဆောင်ရန်တူညီတော်အခွင့်အလမ်းရှိသည်မှာအမှန်ပင်ဖြစ်သည်ထို့ပြင်တင်တို့အလုံးတီတမန်တရားကိုလိုက်စားပြီးကေတင်ချင်းကိုရယူရန်တူညီတော်အခွင့်အလမ်းရှိသည်ဤအစဉ်တွင်ဖယားတခင်ကတင်အားပေးအပ်သည့်ဖန်ဆင်းခန့်ဤပင်ကိုလက္ခဏာအရာတင်ဤပင်ကိုလက္ခဏာကိုအထင်မကြီးတင်တဲ့ကဲ့သို့
အထင်လဲမသေးသင့်ပေ။ထိုအစားသင်သည်ဖယားတခင်ထံမှလာသောဖန်ဆင်းခန့်တူဤပင်ကိုလက္ခဏာဖြစ်သည်။သင်ဤပင်ကိုလက္ခဏာကိုမှန်ကန်စွာတဘောထားသင်သည်။ပြည်လင်မည်သူနှင့်မဆိုတန်းတူညီစွာတဟဇာတဖြစ်စွာဖြင့်အစဉ်ပြေနိုင်ပြီးဖယားတခင်ကလူတို့ကိုတွန်းတင်ပြီးစိုးစုံမှသည့်စီးမြင်းများနှင့်အညီအစဉ်ပြေစွာဆက်ဆံနိုင်သင့်သည်အခြားလူများ၏လူမှုအစဉ်အတန်တို့မဟုတ်လူမှုပင်ကိုလက္ခဏာကမြည်တို့ဖြစ်စေသင်ဤကိုယ်ပိုင်လူမှုအစဉ်အတန်တို့မဟုတ်လူမှုပင်ကိုလက္ခဏာကမြည်တို့ဖြစ်စေဖယားအိမ်တော်တို့လာပြီးဖယားရှိသူလာတူမြည်သူမဆိုသည်ပင်ကိုလက္ခဏာတစ်ခုသာရှိသည်ရှင်းမှာဖန်ဆင်းခန့်တယောက်ဤပင်ကိုလက္ခဏာဖြစ်သည်ထို့ကြောင့်နှိမ့်ကြသောလူမှုအစဉ်အတန်နှင့်ပင်ကိုလက္ခဏာရှိသူတို့သည်နှိမ့်ကြသည်ဟုမခံစားရသင့်ပေသင့်တွင်ပင်ကိုစွမ်းရည်ရှိသည်ဖြစ်စေမရှိသည်ဖြစ်စေသင်ဤအစွမ်းအစာကညီမြမြင့်မားသည်ဖြစ်စေသင်၌အရေးအချင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေသင်ဤလူမှုအစဉ်အတန်းကိုလက်လွတ်သင့်သည်လူတို့အား၎င်းတို့ဤမိသားစုနောက်ခံနှင့်မိသားစုတမိုင်းကိုအခြေခံပြီး၎င်းတို့အားဂုံရှိသည်သို့မဟုတ်နှိမ့်ကြသည်ဟုအစဉ်အတန်းခွဲပြီးအုပ်စုခွဲသည်သို့မဟုတ်အမျိုးအစားခွဲသည့်အယူအဆသို့မဟုတ်အမြင်များကိုလည်းသင်လက်လွတ်သင့်သည်သင်ဤကိုယ်ပိုင်နှိမ့်ကြသောလူမှုပင်ကိုလက္ခဏာနှင့်အစဉ်အတန်းကြောင့်နှိမ့်ကြခြင်းကိုမှတ်ခံစားရသင့်ပေသင်မိသားစုနောက်ခံသည်အလွန်အစွမ်းထက်ခြင်းနှင့်အမခံဖြစ်ခြင်းမရှိတော်လဲသင်အမွေဆက်ခံခဲ့သောအစဉ်အတန်းကနှိမ့်ကြတော်လဲဘုရားတခင်ကသင်အားစွန့်ပစ်ခြင်းမရှိသည်ကိုသင်ဝမ်းမြောက်သင့်သည်ဖယားတခင်သည်နှိမ့်ကြတော်လူတို့အားနွားချင်းနှင့်ဖုန်တဲတို့ထံမှမြင့်တင်ပေးသည်ပြည်လင်အခြားလူများနှင့်တပုံစံသည်ဖြစ်တော်ဖန်ဆင်းခန့်တူပင်ကိုလက္ခဏာကိုသင်အားပေးသည်ဖယားအိမ်တော်နှင့်ဖယားရှိတွင်သင်ဤပင်ကိုလက္ခဏာနှင့်အစဉ်အတန်းသည်ဖယားတခင်ရွေးချယ်ခြင်းခံရတော်အခြားသောလူများအားလုံးနှင့်တန်းတူညီမျှသည်သင်သည်ဤအရာကိုတဘောပေါက်သည်နှင့်သင်ဤနှိမ့်ကြမှုအစွဲအလန်းကိုလက်လွတ်သင်ပြီးရင်အားဖတ်တွေ့ထားခြင်းကိုရက်တန့်သင်သည်ဖယားနှုတ်ကပတ်တော်တွေကိုဖတ်ပြီးတော့ကျမတတော်တို့ထီချင်ခံရတယ်အရင်တုန်းကကျမကလူမှုအဆင့်အတန်းနဲ့ကောင်းတဲ့မိသားစုအခြေအနေတွေရှိတဲ့တူတွေမှာမြင့်မြတ်တဲ့အဆင့်အတန်းရှိတယ်သူတို့ကအထက်တန်းစားလူတွေထဲမှာပါတယ်ဂုံနဲ့အဆင့်အတန်းမရှိတဲ့သူတွေကယုံညံ့ပြီးအဆင့်နှိမ့်တယ်လို့ထင်ခဲ့တာဒီအမင်ကတမန်တရားနဲ့မညီဘူးကျမညီငယ်ကလေးကကျမမိသားစုအခြေအနေတွေကဆင်းရဲတယ်ကျမမှာကောင်းတဲ့ပညာရည်မရှိဘူးဗာကျွမ်းကျင်မှုကိုမှမတည်ယူခဲ့ဘူးကျမရဲ့ကလေးဘဝလူကြီးဘဝတခြားမှာသူများတွေကအထင်သေးတာကိုခံခဲ့ရတယ်အိမ်ထောင်ကြပြီးတော့ကျမအမျိုးသားကလည်းဆင်းရဲပြီးဘာလူမှုအဆင့်အတန်းမှမရှိတော့ကျမရဲ့ဂုံနဲ့အဆင့်အတန်းကနှိမ့်လွန်းတယ်လို့ခံစားရပြီးအရန်ကိုနှိမ့်ကြတယ်လို့ခံစားမိတယ်ပြီးတော့ဂုံနဲ့အဆင့်အတန်းရှိတဲ့သူတွေကိုကျမတော်တော်လေးအားကြပြီးကြီးညိုလေးစားတယ်ဖယားတခင်ကိုကျမယုံကြည်ပြီးတဲ့နောက်မှာကျမကအလုတ်ကျန်းတမတရားဖြစ်တာကြောင့်အေဝင့်ကလေးလက်ခံဖို့အလားအလာရှိတဲ့သူကကျမကိုအေဝင့်ကလေးဖြန့်ခွင့်မပေးဘူးအဲဒါကြောင့်ကျမပူပြီးတော့တောင်စိတ်ကျဉ်ကျက်သွားတယ်ကျမနောက်ခံကဆင်းရဲတယ်ကျမအဆင့်အတန်းကနှိမ့်ကြတယ်သူများတွေကအရှက်ရအောင်လှုပ်တာပဲခံရမယ်ပြီးတော့အေဝင့်ကလေးဖြန့်ဖို့ခက်မယ်လို့ကျမယုံကြည်ခဲ့တယ်ဒါကြောင့်ကျမကရှောင်ဖယ်ပြီးနှုတ်ထက်ဖို့ဆန္ဒရှိခဲ့တယ်။တကယ်တော့ဖယားရဲ့အမြင်မှာ
လူတိုင်းကဖန်ဆင်းခံပဲလူတိုင်းမှာသူညီတဲ့ဂုဏ်နဲ့အဆင့်အတန်းရှိတယ်အမြင့်နဲ့အနှိမ့်ကြားခြားနားမှုမရှိဘူးလူသားတွေကမိသားစုနောက်ခံတဲ့လူမှုအဆင့်အတန်းကိုအခြေခံပြီးသူတို့ကိုသူတို့မတူတဲ့အတန်းအစားတွေမှာထားကြတယ်ဒါပေမဲ့ဖယားကလူတိုင်းကိုမြင်များတတ်တာဆက်ဆံတယ်လူတွေကသူတို့ကိုဖယားတခင်ကယ်တင်ဖို့အတွက်ဓမ္မတရားကိုလက်ခံဖို့ပဲလိုအပ်တယ်ကျမကဖန်ဆင်းခံတယောက်ပဲဒါကြောင့်ကျမတာဝန်ကိုဖြည့်ဆည်းတင်တယ်ဂုံနဲ့အဆင့်အတန်းကြောင့်စိတ်မကျဉ်းကျက်တင်ဘူးနောက်တော့ညီအကိုတယောက်ကကျမကိုဖယားနှုတ်ပတ်တော်တပိုက်ပြတယ်ကျမလည်းအဲ့ဒီဟာကြောင့်တတော်လေးတုတ်ထချင်းခိုင်ခဲရတယ်အနန္တတကူရှင်ဖယားတခင်ပြောသည်မှာစဉ်းစားကြည့်ပါလူသားဤတန်ဖိုးလူမှုရေးအစဉ်အတန်းနဲ့မိသားစုနောက်ကြောင်ရာဇဝင်တို့ကိုတင့်တို့မြေကဲ့သို့ချင်းကပ်တင့်တနီတင့်တွင်ရှိတင့်တော်မှန်ကန်သည့်တဘောထားမှအပေနီပထမဦးစွာဤကိစ္စနှင့်ပတ်သက်၍ဖယားတခင်ကမြေတို့ချင်းကပ်သည်ကိုသူဤနှုတ်ကပတ်တော်များမှတင်မြင်တင့်သည်ဤနီလန်အဖျင်သာတမတရားကိုတင်နားလေလာလိမ့်မည်ဖြစ်ပြီးတမတရားကိုစန့်ကျင်သည့်ညီသည့်အရာကိုမဆိုမလောက်တော့မည်ဖြစ်သည်သို့ဆိုလေဖယားတခင်ကတစုံတယောက်ဤမိသားစုနောက်ကြောင်ရဇဝင်လူမှုရေးအဆင့်အတန်းသူရရှိထားသည့်ပညာရေးနှင့်လူအတိုင်းအဝိုင်းတွင်ပိုင်ဆိုင်သည့်ချမ်းသာကြွယ်ဝမှုတို့ကိုညီသူတဘောထားသနည်းအကယ်၍တင်ဒီဖယားတခင်ဤနှုတ်ကပတ်တော်များအပေါ်အခြေခံ၍ကိစ္စများကိုမရှုမြင်ပါကဖယားတခင်ဤဘက်တွင်မရက်တည်နိုင်ပဲဖယားတခင်ထံမှအရာများကိုလက်မခံနိုင်ပါကထိုအခါတွင်ကိစ္စများကိုတင်မြင်သည့်နီလန်ဒီဖယားတခင်ရည်ရွယ်ထားသည့်အရာမှအတိအချပင်လုံးဝကွဲပြားခြားနားနေလိမ့်မည်အကယ်၍ကွဲပြားခြားနားမှုများများဆဆမရှိပဲ၊ကွာဟချက်အနှဲငယ်များသာရှိပါကထိုအခါတွင်ယင်းသည်ပြဿနာတစ်ခုမဟုတ်ချေအကယ်၍ကိစ္စများကိုတင်မြင်သည့်နီလန်သည်ဖယားတခင်ရည်ရွယ်ထားသည့်အရာနှင့်လုံးဝဆန့်ကျင်နေပါကထိုအခါတွင်၎င်းသည်တမန်တရားနှင့်တဘောကွဲလွဲနေသည်ဖယားတခင်နှင့်ဆက်လင်း၍မူလူများအားမြည်သည်ကိုသူပေးသည်နှင့်မြည်မြများများသူပေးသည်ဆိုတီတို့မှာသူအပေါ်တွင်မူတည်သည်ထို့အပြင်လူအတိုင်းအဝိုင်းအတွင်း၌လူများတွင်ရှိကြသည့်အဆင့်အတန်းမှလည်းဖယားတခင်ကစီမံပေးထားခြင်းဖြစ်ပြီးလူများကသူတို့ကိုယ်တိုင်တေးချာစွာစီစဉ်ထားခြင်းလုံးဝမဟုတ်ပါအကယ်၍ဖယားတခင်ကတစုံတယောက်အားနာကျင်မှုနှင့်ဆင်းရဲခေါင်းပါမှုတို့ကိုခံစားစေပါကရှင်ကသူတို့တွင်ကဲတင်ချင်းခံရဖို့မျှော်လင့်ချက်မရှိဟုဆိုလိုသလိုအကယ်၍သူတို့သည်အဖိုးတန်မှုနေပါပြီလူမှုအတိုင်းအဝိုင်းရှိယာထူးဂုံသိမ့်နှိမ်ပါပါကဖယားတခင်ကသူတို့ကိုကဲတင်ချင်းမရှိမီလောအကယ်၍သူတို့တွင်လူအတိုင်းအဝိုင်း၌နှိမ်ပါတော့အစဉ်အတန်တစ်ခုရှိပါကထိုအခါတွင်ဖယားတခင်ဤအမြင်တွင်သူတို့သည်အစဉ်အတန်နှိမ်ပါနေသလောတေချာပေါ့မဟုတ်ပါဤဒီကညီသည့်အပေါ်မူတည်တနည်းဤလူလျှောက်သောလမ်းကြောင်းသူလိုက်စားသည့်အရာနှင့်ဓမ္မတရားနှင့်ဖယားတခင်အပေါ်ထားတော်သူဤတဘောထားတို့အပေါ်တွင်မူတည်ပါသည်အကယ်၍တစုံတယောက်ဤလူမှု၏အစဉ်အတန်းကအလွန်နှိမ့်ပါခြင်းသူဤမိသားစုသည်အလွန်ဆင်းရဲသည့်အပြင်သူတွင်နှိမ့်ပါသည့်ပညာ၏အစဉ်အတန်းတစ်ခုရှိခြင်းသို့ရှိသည့်တိုင်သူသည်လက်တွေ့ကျသောပုံစံဖြင့်ဖယားတခင်အပေါ်ယုံကြည်သည့်အပြင်တမတရားနှင့်အပြုသဘောဆောင်သည့်အရာများကိုချစ်ပါကထိုအခါတွင်ဖယားတခင်ဤအမြင်တွင်ဒူဒီအဖိုးတန်မှုမြင့်သလောသို့မဟုတ်နှိမ့်သလော
tu di a po tai dan da lo to ma ho tan bo shi da lo tan bo me da lo tu di a po tai dan ba di e shu dang a myin ma ji ba ga da song de yao yi a po tai dan mu di nin di phit se to ma ho nain di phit se nin myet di phit se to ma ho nain ba di phit se ni ti a po twe mu di da ni yin di phaya ta khin ga tin ko myin di pon a po twe mu di di a ke ywe phaya ta khin ga tin ko တမတရားလိုက်စားတူတစုံတယောက်အဖြစ်မြင်ပါကထိုအခါတွင်တင့်တွင်အဖိုးထိုက်တံမှုရှိပြီးတင့်တီတံပိုးရှိသည်တင့်တီတံပိုးရှိသောတစားတစ်ခုဖြစ်သည်အကယ်၍ဖရာတခင်ကတင့်တီတမတရားကိုမလိုက်စားဘဲသူ့အပေါ်တင့်ကိုတင်ယိုတာဖြောင့်မတ်စွာအတုံးမခံဟုမြင်ပါကထိုအခါတွင်တင့်တီအဖိုးမထိုက်တံပဲတံပိုးမရှိပေ။တင်ဒီနှိမ်ကြတိဒဇာတစ်ခုဖြစ်လေသည်။တင်မြီမြအစင်မြင့်စွာပညာတတ်ပါစေ။သို့မဟုတ်လူအတိုင်းအဝိုင်းတွင်တင်ဤအစင်အတန်မြီမြမြင့်မာနေပါစေ။အကယ်၍တင်ဒီဓမ္မတရားကိုမလိုက်စားသို့မဟုတ်နားမလည်ပါကထို့အခါတွင်တင်ဤအဖိုးထိုက်တံမှုသည်နီတိအခါမှမြင့်မားနိုင်မည်မဟုတ်ချေလူများစွာကတင့်ကိုထောက်ခံလင်တောင်မှတင့်ကိုအမွန်းတင့်လင်တောင်မှညံ့နိုးလင်တောင်မှတင့်ဒီအထင်တေးဖွယ်ဖြစ်တော်စိတ်ပြတ်ဖွယ်လူတဦးသာဖြစ်နေအောင်မည်သို့ဆိုလင်ဖရာတခင်တီလူများကိုဤနည်းဖြင့်အဘယ်ကြောင့်မြင်သနည်းထိုကဲ့သို့သောမြင့်မြတ်သောလူအတိုင်းအဝိုင်းတွင်ထိုကဲ့သို့သောမြင့်မာသောအဆင့်အတန်တစ်ခုရှိသည်လူပေါင်းများစွာကသူကိုအမွမ်းတင်၍လေးစားအားကြရသည်သူဤအလွန်မြင့်မာသောဩဇာတိတ်ကမှရှိသည့်လူတစ်ယောက်ကိုအဘယ်ကြောင့်ဖရာတခင်ကနှိမ်ချသူအဖြစ်မြင်ရသနည်းလူများကိုဖရာတခင်မြင်သည့်ပုံသည်အဘယ်ကြောင့်အခြားသူများကိုလူများကမြင်သည့်အမြင်များနှင့်လုံးဝအုတ်တုံဆန့်ကျင်ဘက်ဖြစ်နေရသနည်းဖယားတခင်ကရည်ရွယ်ချက်ရှိရှိလူများနှင့်တုကူတူအတိုက်အခံလုပ်နေခြင်းလောလုံးဝမဟုတ်ပါအကြောင်းမှာဖယားတခင်သည်တမန်တရားဖြစ်သောကြောင့်ဖယားတခင်သည်ဖြောင့်မတ်ခြင်းဖြစ်သောကြောင့်ဖြစ်သည်လူသားမှမူဖောက်ပြန်ပျက်စီးပြီးတမန်တရားတို့မဟုတ်ဖြောင့်မတ်ခြင်းမရှိပေ။ထို့အပြင်ဖရာတခင်သည်လူသားကိုသူ၏ကိုယ်ပိုင်ဆန်နှုံးဖြင့်တိုင်းတသည့်အပြင်လူသားကိုတိုင်းတသည့်သူ၏ဆန်နှုံးသည်တမန်တရားဖြစ်သည်။လူတွေမွေးဖွားတဲ့နေရာတွေမိသားစုတွေအားလုံးကိုဖရာတခင်ကစီမံတယ်။လူသားတွေရွေးချယ်နိုင်တဲ့အရာမဟုတ်ဘူး။ဒါကြောင့်လူတွေကဖရာတခင်ရဲ့အချုပ်အခြာအာဏာနဲ့အစီအစဉ်တွေကိုနာခံသင့်တယ်ဆိုတာဖယားနှုတ်ကပတ်တော်ကနေကျမနားလေသွားတယ်ဖယားတခင်ကလူတွေရဲ့အဆင့်အတန်းပညာရည်မြင့်သလားနှိမ့်သလားဆိုတာကိုမကြည့်ဘူးလူတွေကတမန်တရားစီးမင်းနဲ့အညီသူ့နှုတ်ကပတ်တော်တွေကိုလက်သေးလှုပ်ဆောင်နိုင်ပြီးကိုယ်တော်ဝင်ကိုဖန်ဆောင်နိုင်သလားဆိုတာကိုသူကြည့်တယ်လူတယောက်ကလူမှုအဆင့်အတန်မြင့်ပြီးသူမိသားစုနောက်ခံကကောင်းပေမဲ့တမန်တရားကိုမလိုက်စားရင်လက်မခံရင်ဖယားကသူ့ကိုကယ်မှာမဟုတ်ဘူးလူတယောက်ကအတိပညာအဆင့်အတန်မရှိပေမဲ့အပြုတ်တော်ဆောင်းလာတွေကိုချစ်တယ်တမန်တရားကိုလက်ခံနိုင်တယ်ဖယားနှုတ်ကပတ်တော်နဲ့အညီပြုတ်မှုနိုင်တယ်ဆိုရင်ဖယားကသူ့ကိုတန်ဖိုးထားမှာပဲဖယားကလူတွေရဲ့စိတ်နှလုံးနဲ့တမန်တရားအပေါ်သူတို့တဘောထားကိုကြည့်ရဲ့လူတယောက်ရဲ့လူမှုအဆင့်အတန်းကဘလောက်မြင့်နိုင်ပါစေသူကဖယားရှိကိုလာနိုင်ရင်ဖယားနှုတ်ကပတ်တော်ကိုဖတ်နိုင်ရင်ဖယားကိုတီးဖို့အတွက်အားထုတ်ရင်ဖန်ဆင်းခံတရားရဲ့တာဝန်ကိုဖြည့်ဆည်းရဲ့သူကဖယားရဲ့အမြင်မှာမြင့်မြတ်တယ်
ဖယားရှိကမလာတဲ့သူတွေအားလုံးကနှိမ်ကြပြီးတန်ဖိုးမရှိကြဘူး။ကျမကဖန်ဆင်းခန့်တရားရဲ့တာဝန်ကိုထမ်းဆောင်ပြီးတော့ဖယားကချင်းမြင့်ချင်းကိုခံရနိုင်ပြီးသူ့ကျေးဇူးတော်ကိုရရှိနိုင်တဲ့အတွက်ကျမရဲ့ကိုယ်ပိုင်တာဝန်ကိုဖြည့်ဆည်းဖို့အတွက်ဖယားကပေးတဲ့အခွင့်အရေးကိုတန်ဖိုးထားတဲ့နောက်ပိုင်းမှာတခြားဖယားနှုတ်ကပတ်တော်တစ်ပိုက်ကိုကျမဖတ်တယ်တင်ဤမိသားစုကတင်အတွက်ဂုံဆောင်သည်ဖြစ်စေအရှက်ရစေသည်ဖြစ်စေသို့မဟုတ်တင်မိသားစုမှတင်ဆက်ခံသည့်ကိုယ်ပိုင်လက္ခဏာနှင့်လူမှုအစဉ်အတန်းသည်နှင့်မြက်သည်ဖြစ်စေအညတရဖြစ်သည်ဖြစ်စေတင်ဤအမြင်တွင်ဤမိသားစုသည်ဤထက်မပိုပေရင်းတီတမတရားကိုတင်နားလည်နိုင်ခြင်းရှိမရှိတမတရားကိုသင်လိုက်စားနိုင်ခြင်းရှိမရှိသို့မဟုတ်တမတရားအားလိုက်စားခြင်းလမ်းကြောင်းပေါ်တွင်သင်စတင်လျှောက်လှမ်းနိုင်ခြင်းရှိမရှိတို့ကိုအဆုံးအဖြတ်မပေးပေထို့ကြောင့်လူတို့သည်ယင်းကိုအလွန်အရေးကြီးသောအမှုကိစ္စတစ်ခုအဖြစ်မမတ်ယူသင့်ပေအဘယ်ကြောင့်ဆိုသောယင်းသည်လူတယောက်ဤကံကြမ္မာကိုအဆုံးအဖြတ်မပေးတကယ်သို့လူတယောက်ဤအနာဂတ်ကိုလည်းအဆုံးအဖြတ်မပေးသောကြောင့်ဖြစ်သည်လူတယောက်လျှောက်သည့်လမ်းကြောင်းကိုပို၍ပင်အဆုံးအဖြတ်မပေးပေသင်မိသားစုထံမှသင်အမွေဆက်ခံသည့်ပင်ကိုလက္ခဏာသည်အခြားသူများအကြားသင်ဤကိုယ်ပိုင်ခံစားချက်များနှင့်တဘောထအမြင်များကိုသာအဆုံးအဖြတ်ပေးနိုင်သည်သင်မိသားစုမှသင်အမွေဆက်ခံသည့်ပင်ကိုလက္ခဏာတီသင်ဆက်ဆုပ်ယွန်ရှာတီအရာတစ်ခုဖြစ်စေကြွားဝဖို့ထိုက်တန်တီအရာတစ်ခုဖြစ်စေရင်းကတမတရားအားလိုက်စားခြင်းလမ်းကြောင်းပေါ်တွင်သင်စတင်လျှောက်လှမ်းနိုင်ခြင်းရှိမည်မရှိမည်ကိုအဆုံးအဖြတ်မပေးနိုင်ပေထို့ကြောင့်တမတရားအားလိုက်စားခြင်းနှင့်ပတ်သက်လျင်တင့်မိတာစုထံမှညီတိကိုပိုင်လက္ခဏာသို့မဟုတ်လူမှုအစစ်အတမ်းမျိုးအားတင်အမွေဆက်ခံတီမှာအရေးမပါပေတင်အမွေဆက်ခံရသည့်ကိုယ်ပိုင်လက္ခဏာသည်တင်အားတာလွန်မှုရှိပြီးဂုံရှိသည်ဟုခံစားရစေလင်ပင်ထုတ်ပြောရန်မထိုက်တန်ပေသို့မဟုတ်ယင်းသည်တင်အားအရှက်ရခြင်းနှိမ်ကြခြင်းမိမိကိုယ်ကိုတန်ဖိုးမှထားခြင်းတို့ဖြစ်တော်ခံစားချက်များကိုပေးလျင်တမတရားအားတင်လိုက်စားခြင်းကိုထိခိုက်မည်မဟုတ်ပေ။ဤသို့မဟုတ်သလော။တမတရားအားတင်လိုက်စားခြင်းကိုအနှဲငယ်များပင်ထိခိုက်မည်မဟုတ်တကယ်သို့ဖယားရှိရှိဖန်ဆင်းခံတယောက်အဖြစ်တင်ဤကိုယ်ပိုင်လက္ခဏာကိုလည်းထိခိုက်မည်မဟုတ်ပေ။ဤအရာနှင့်ပြောင်းပြန်ပင်ဖြစ်တည်မှာတင့်မိတာစုထံမှညီတိကိုပိုင်လက္ခဏာနှင့်လူမှုအစဉ်အတန်းကိုတင့်အမွေဆက်ခံတီဖြစ်စေ။ဘုရားတခင်ဤအမြင်တွင်လူတိုင်း၌ကဲတင်ချင်းခံရရန်တူညီသောအစဉ်အတန်းနှင့်ကိုပိုင်လက္ခဏာဖြင့်မိမိတို့ဤတာဝန်ကိုထမ်းဆောင်ပြီးတမန်တရားကိုလိုက်စားရန်တူညီသောအခွင့်အလမ်းရှိသည်။တင့်မိတာစုထံမှတင့်အမွေဆက်ခံသောကိုပိုင်လက္ခဏာသည်ကုံယူထိုက်တည်ဖြစ်စေရှက်ဖွယ်ဖြစ်စေတင်ဤလူတဘာဝကိုအဆုံးအဖြတ်မပေးတကယ်သို့တင်လျှောက်တော်လမ်းကြောင်းကိုလည်းအဆုံးအဖြတ်မပေးပေတို့ရတွင်တင်ဒီရင်းကိုအလွန်အေးထားလျင်တင်ဤဘဝနှင့်ဖြစ်တည်မှုဤမရှိမဖြစ်အစိတ်အပိုင်းအဖြစ်မှတ်ယူလျင်တင်ဒီရင်းကိုတင်းကျက်စွာဆွဲကင်ထားပြီးလုံးဝလက်လွတ်မည်မဟုတ်ပဲရှင်ကိုဂုံယူလိမ့်မည်တင့်မိတာစုမှတင်ဆက်ခံသည့်ကိုပိုင်လက္ခဏာသည်မြင့်မြတ်လင်တင်ဒီရင်ကိုအရင်အနီးတက်မြုပ်အဖြစ်မှတ်ယူလိမ့်မည်တင့်မိတာစုမှတင်အမွေဆက်ခံသောကိုပိုင်လက္ခဏာသည်နှိမ်ကြလင်မူတင်ဒီရင်ကိုရှက်ဖွယ်ကောင်းသောအရာအဖြစ်မှတ်ယူလိမ့်မည်တင့်မိတာစုမှတင်ဆက်ခံသောကိုပိုင်လက္ခဏာသည်မြင့်မြတ်တီဂုံကြက်တီရှိတီဖြစ်စေသို့မဟုတ်ရှက်ဖွယ်ကောင်းတီဖြစ်စေရင်းတီတင့်ဤတကိုရေနားလေမှုတာဖြစ်တယ်လို့
then eat pop bian piacido, luta bawa e, shoo down my neway. Detonago di tin e, ya lam yada pity. Shandy then eat go by cansate, dimmy moo. Nale muta pippy. The matayane mini de ghetto. The matayane the sightel machibi. Shandy the mataya are then lysate a dread. A ye and ni mahout the ghetto. The mataya are then lysate a dread. A da a seat the coole mahoutima, mandy. Then eat lumu a sit a dandy. Mim ya be a mien I shillin. Edi ma then eat getting tin a dread. A ye and ni pity who masolo be. Then eat lumu a sin a dandy, nay jabby, and yat the rap chilling. Get in tingle, then lie satin a ball, a da a see people masotane. The madea are then lie satin a dread. A da a see pity who be masolo be. Payanoka doggo, peppy and nama. Me da sune, lumu a sin a danga. Luri Piatikin go Yomjira, the Madea Lysara. Get in chin like a yashi dane, Bama Masan Busura, Jamadabo Baudare. Now be all, even Gilly Piandaga. Go go ne a sin a dane, Bama Masanbe. Go ye down a ball, go to Botane, the signe. Even Gilly Piani doma. Paya a moodogu shishinily made hara, poebi. That day can nine de la. Even Gilly la campo. อลาอลาชื่อเดตูริกาพยาโกอมันตเกยงจีตลาสุราเนเลตัดไสเนบาจองเลซุยิงพยาโกอมันตเกยงจีเดตูริกาตาพยาเยตูริผิดบีตูรุริกาตาพยาอตันโกจาไนนาเลไนลุเบเอเวนเกลียุชินตะคูมากงเนอเส้นอตันตอตอลีเมนเดกะตะลิบงจีตะบาผิดเด ညအကိုတယောက်အကြောင်းကျမတွေးမိတယ်ညအကိုမောင်မောင်တွေကသူ့ကိုအေးဝင့်ကလေးဖြန့်တော့သူတို့ရဲ့ဂုံနဲ့အဆင့်အတန်းကဘာတွေလဲဆိုတာကိုသူမကြည့်ပဲဖယားနှုတ်ကပတ်တော်ကိုကြားပြီးရှာဖွေစူးစမ်းလို့စိတ်ရှိခဲ့တယ်ဒါဟာဖယားအတန်းဖြစ်တယ်လို့သူဆုံးဖြတ်ပြီးလက်ခံခဲ့တယ်အဲ့ဒီစစ်မှန်တဲ့ယုံကြည်သူတွေကြားချင်တာက ဖယားနှုတ်ကပတ်တော်နဲ့တမတရားဖြစ်တယ်ဆိုတာကျွန်မတွေ့ရတယ်။ကျွန်မရဲ့နေကြတဲ့ဂုံနဲ့အဆင့်အတန်းကြောင့်ခဏခဏစိတ်ကျဉ်ကျဉ်နေရတဲ့အကြောင်းရင်းကကျွန်မစိတ်နှလုံးထဲမှာဖယားအတွက်နေရာမရှိတလို့ကိစ္စတွေကိုဖယားနှုတ်ကပတ်တော်အပေါ်အခြေခံပြီးမကြည့်ခဲ့လို့ပဲ။ဒီအချိန်မှာကျွန်မနားလေသွားတာကကျွန်မဟာ ဖန်ဆင်းခံတရားဖြစ်တယ်။ကျမအေးဝင့်ကလေးဖြောင့်ဝေတာကကျမရဲ့တာဝန်ဝတ္တရားဖြစ်တယ်ဆိုတာပဲ။အေးဝင့်ကလေးလက်ခံဖို့အလားအလာရှိသူတယောက်ရဲ့ဂုံနဲ့အဆင့်အတန်းကမြင့်တီဖြစ်စေ၊နှိမ့်တီဖြစ်စေသူတို့အားလုံးကဖယားရဲ့ကဲ့တင်ခြင်းကိုလိုအပ်နေတဲ့ဖောက်ပြန်ပျက်စီးတဲ့လူတွေပဲ။ကျမတာဝန်ကဖယားတခင်ပြောတဲ့လှုပ်တဲ့အရာတွေကိုတတ်တည်ခံဖို့ပဲ။ သူတို့လက်ခံနိုင်မခံနိုင်တာကတော့သူတို့ဟာဖယားရဲ့တိုးတွေဟုတ်မဟုတ်ဆိုတဲ့အပေါ်မှာမူတည်ပါတယ်။ဟုတ်တယ်ဆိုရင်သူတို့ကဖယားအတန်ကိုအလိုလိုကြားပြီးနားလည်နိုင်မှာပါ။၂၀၁၆ခုနှစ်အောက်တိုဘာလမှာညီအမတယောက်ကကျွန်မကိုအေးဝင့်ကလေးလက်ခံဖို့အလားအလာရှိတဲ့တူတယောက်စီကိုအေးဝင့်ကလေးဖြန့်ပေးဖို့ပြောတယ်။ ဒီအေးဝင့်ကလေးလက်ခံဖို့အလားအလာရှိတဲ့တူရဲ့မိသားစုကချမ်းတာပြီးဩဇာလွှမ်းမိုးတာသူ့မိသားစုထဲကတယောက်ကစစ်တပ်အရာရှိတယောက်ဖြစ်တာကိုကျမသိတော့ပထမဆုံးတွေးမိတာကကျမရဲ့ကိုယ်ပိုင်ကုန်းနဲ့အဆင့်အတန်းကနှိမ်ကြတယ်ကျမတို့ကြားမှာအလံဝေးလွန်းတယ်ကျမပူပေါင်းမလုပ်နိုင်ဘူးဆိုတာပဲသူကကျမကိုအထင်သေးပြီးကျမတက်တည်ခံတာကိုနားထောင်ချင်စိတ်မရှိဘယ်လိုလုပ်မလဲ ကျမလောင်ခံရပြီးအထင်သေးခံရတော့ကခန်းစားချက်ကိုတွေးမိတယ်။အဲ့ဒါနဲ့ကုံမြင့်တဲ့တူတွေနဲ့ကျမတကယ်ကိုထိတွေ့ဆက်ဆံဖို့စံတာမရှိခဲ့ဘူး။နောက်တော့ဒီဖယားနှုတ်ကပတ်တော်တွေကိုကျမတွေးမိတယ်။သို့ဆိုရင်ဖ
ဖယားသခင်ကသဆုံတယောက်ဤမိသားစုနောက်ကြောင်းရာဆိုရင်လူမှုရေးအဆင့်အတန်းသူရရှိထားသည့်ပညာရေးနှင့်လူအတိုင်းအပိုင်းတွင်ပိုင်ဆိုင်သည့်ချမ်းသာကြွယ်ဝမှုတို့ကိုမိတို့တဘောထားသည်။အကယ်၍တင်သည်ဖယားသခင်ဤနှုတ်ကပတ်တော်များအပေါ်အခြေခံ၍ကိစ္စများကိုမရှုမြင်ပါကဖယားသခင်ဤဘက်တွင်မရက်တည်နိုင်ပဲဖယားသခင်ထံမှအရာများကိုလက်မခံနိုင်ပါကထိုအခါတွင်ကိစ္စများကိုတင်မြင်သည့်နီးလန်းသည်ဖယားသခင်ရည်ရွယ်ထားသည့်အရာမှအသေးအချာပင်လုံးဝကွဲပြားခြားနာနေလိမ့်မည်ကျမကဂုံနဲ့အဆင့်အတန်းကြောင့်စိတ်ကျဉ်ကျက်နေတုံးပဲဆိုတာအမှုကိစ္စတွေကိုဖယားနှုတ်ကပတ်တော်ပေါ်အခြေခံပြီးရှုမြင်သင့်တယ်ဆိုတာသဘောပေါက်သွားတယ်။ဧဝံဂေလိလက်ခံပုံအလားအလာရှိသူရဲ့ဂုံနဲ့အဆင့်အတန်းကဘလောက်မြင့်နိုင်ပါစေ။ဖခင်ရဲ့အမြင်မှာကျမတို့အားလုံးကဖန်ဆင်းခံတွေပဲ။ကျမတို့ရဲ့ဖောက်ပြန်ပျက်စီးတဲ့စိတ်တဘောထားကအားလုံးအတူတူပဲ။ပြီးတော့ကျမတို့အားလုံးဖခင်ရဲ့ကယ်တင်ခြင်းကိုလိုအပ်တယ်။ကျမကဖယားကိုအမိပြုပြီးအကောင်းဆုံးပူပေါင်းဆောင်ရွက်ဖို့ပဲလိုတာပါ။အေဝံဂေလိလက်ခံဖို့အလားအလာရှိတဲ့သူကအေဝံဂေလိကိုလက်ခံနိုင်မခံနိုင်ဆိုတာကဖယားလက်ထဲမှာပါ။ဒါကိုတွေးမိတော့ကျွန်မစိတ်မကျဉ်ကျက်တော့ဘူး။နောက်ပိုင်းမှာဒီအေဝံဂေလိလက်ခံဖို့အလားအလာရှိသူကိုကျွန်မအေဝံဂေလိဖြန့်ဖို့တွားတော့ကျွန်မအရင်အေးချမ်းတယ်သူကဘလို့စီယုံရမယ်ဆိုတာပဲတွေးတယ်သူကကျမတို့ကိုအရန်ကိုအဲဝတ်ကြည်စွာနဲ့ကြိုးဆုံမယ်လို့ဘသူထင်ပါလဲကျမတို့ကိုအနန္တတကုရှင်ဖယားသခင်ရဲ့နှုတ်ကပတ်တော်တွေကိုဖတ်ပြပြီးသူရဲ့နောက်ဆုံးတော်ကာလအမှုတော်ကိုမိတ္တဟာရဖွဲ့ပြီးတက်တည်ခံတယ်သူကနားထောင်ပြီးနားလည်နိုင်ခဲ့တယ်ကျမက၄ချိန်မြောက်မိတ္တဟာရဖွဲ့တဲ့အချိန်မှာသူကအမတရားဟောတာကိုနားထောင်ရတာကျမကြိုက်တယ်ကျမအိမ်ကိုအမနေ့တိုင်းလာဖို့ကြိုးဆိုပါတယ်အမကစုဝေးဖို့အတွက်လူတွေခေါ်လာရင်ကျမအိမ်ငါထက်ကိုလာပါကျမအမကိုအခုပဲလိုက်ပြပေးမယ်ဆိုပြီးပြောတယ်သူကကျမကို ADA ဆက်မဆက်ဆံရုံတင်မကပဲဖခင်အမှုတော်ကတောင်စူးစမ်းချင်စေရှိတယ်ကျမတော်တော်ကိုစိတ်ထဲမှာခံစားရတယ်ဖယားကိုစစ်မှန်စွာယုံကြည်သူတွေကဖယားနှုတ်ပတ်တော်နဲ့တမတရားကိုကြားတယ်ဆိုတာရလက်တွေရဖို့အတွက်ကျမတို့ကသူတို့အတွက်ဖယားအမှုတော်ကိုရှင်းရှင်းလင်းလင်းမိတ္တဟာရဖွဲ့ပြီးတက်တည်ခံဖို့ပဲလိုတယ်ဆိုတာကျမတွေ့ခဲ့ရတယ်သူတို့တွေကဖယားရဲ့တိုးတွေဆိုရင်ဖယားအတန်ကိုကြားပြီးနားလည်နိုင်တယ်ဖယားရှိကိုလာနိုင်တယ်လူအဖွဲအစည်းမှာသူတို့ရဲ့ဂုံနဲ့အဆင့်အတန်းကဘာဖြစ်နိုင်တယ်ဆိုတာအရေးမပါပါဘူးနောက်ပိုင်းမှာကျမအေးဝင်ကလေးဖြစ်နေတော့ဂုံနဲ့အဆင့်အတန်းမြင့်တဲ့အေးဝင်ကလေးလက်ခံဖို့အလားအလာရှိသူတွေနဲ့ကျမကြုံရတယ်သူတို့တွေကိုအေးဝင်ကလေးဖြန့်ဝေပေးလို့ရနိုင်မလားဆိုတာကိုဖယားနှုတ်ကပတ်တော်တွေနဲ့စီမင်းတွေအပေါ်အခြေခံပြီးကျမအကြေဖြစ်တယ်သူတို့တွေကဖယားကိုအမှန်တကယ်ယုံကြည်သူတွေဖြစ်ရင်ကျမကစိတ်ပါလက်ပါနဲ့ပူပေါင်းလုပ်ပြီးဖယားအမှုတော်ကိုမိတ္တဟာရဖွဲ့တယ်တတိခံတယ်ဂုံနဲ့အဆင့်အတန်းကြောင့်ကျမစိတ်မကျဉ်ကျက်တော့ဘူးကျမစိတ်နှလုံးကလွတ်မြောက်သွားတယ်ကျေးဇူးတော်ပါပဲဒီနေ့ဆောင်းပါးကိုဖတ်ပြီးပါပြီ။နားထောင်ပြီးသွားတဲ့နောက်မှာမိတ်ဆွေမှာဘယ်လိုတိမြင်နားလည်မှုရရှိခဲ့တယ်ဆိုတာကို comment မှာရေးချဖို့ဖိတ်ခေါ်ပါရနော်။မိတ်ဆွေကြီးစုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ခါမှပြန်တွေ့ကြမယ်။